আমরা অমন খুব ফাইট বাড়ে হুরা ချန်ပီယံ ਨੇ မြောက်ပိုင်းမှာစတင်ခဲ့တဲ့မြောက်ပိုင်းညီနာမဟာမိတ်၃ဘွဲ့ရဲ့ 2029 စီစဉ်ရေးဟာရခိုင်ကိုစတင်ကူးဆက်လာတယ်လို့ညီနာမဟာမိတ်၃ဘွဲ့က နိုဝင်ဘာလ 6 ရက်နေ့မနေ့ကထုတ်ပြန်ခဲ့ပါတယ်မြောက်ပိုင်းညီနာမဟာမိတ်၃ဘွဲ့ရဲ့ 2029 စီစဉ်ရေးစတင်ကလေးကရခိုင်ဘက်မှာလဲစစ်ကောင်စီကစည်ရေးပြင်ဆင်မှုတွေရှိလာနိုင်တယ်လို့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ် MNDAA ကိုကံရေးပြန်ကြားရေးတာဝန်ခံလီကျောင်းဝင်းကပြောပါတယ် ဟုတ်ကဲ့ကျွန်တော်ရဲ့အမြင်ပေါ်တော့ဒီ operation စတင်လိုက်ပြီဆိုကြတဲ့ကဒီစစ်ကောင်စီရတော့ရခိုင်ဖက်မှာစစ်ရေးပြင်တော့မယ်လို့တော့ကျွန်တော်ကတော့မြင်ပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့မိုခါမုန်တိုင်းအလွန်ကပင်ရခိုင်ပြည်နယ်အတွင်းမှာစစ်အင်အားလက်နက်အင်အားနဲ့ရိခဖြစ်တင်းတာတွေအပြင်တရင်ယူထောက်လန်းခြင်းတွေကိုပါပြုလုပ်နေပြီးအခု2029စစ်စင်ရေးနောက်ပိုင်းမှာလေပုံမလှုပ်ရှားလာတယ
ံဖြစ်လာနိုင်စရာမရှိဘူးလို့သုံးသပ်ပြောပါတယ်။ကျွန်တော်ထင်တာကတော့ဒီရှမ်းမြောက်မှာရှိနေတဲ့လုံရှားမှုအခြေအနေကိုထိန်းထားနိုင်လို့ရှိရင်သူတို့ရခိုင်ဘက်မှာရှိတဲ့လုံရှားမှုအပေါ်ပေါက်အောင်ရှိကောင်းစီဘက်ကထိန်းလိမ့်မယ်ကျွန်တော်ယူဆပါတယ်။အဲတော့ပုံရင်းမြဲချမ်းမြင်နေတဲ့မိသားတိုင်းတတ်နိုင်အောင်ဆက်နေတယ်။ဘာကြောင့်လဲဆိုရင်ခိုင်ဘက်ကစစ်တပ်တွေကိုနှုတ်ရပြီဆိုလို့ရှိရင်သူ့အတွက်ပို့ပြီးတော့အာနေရောပါသွားနိုင်တဲ့အနေအထားရှိတဲ့အတွက်ရခိုင်မှာတော့ချက်ချင်းလည်းငင်းနော်စီးလုရှားမှုစစ်တပ်ဖက်ကကောင်းထဲပေါ်နိုင်မှုကျွန်တော်တို့သိများများဆဆရှိနိုင်မှာထင်ပါဘူး။ဒါကြောင့်ဒီရခိုင်ပြည်အနေနဲ့လည်းခုဒီမှာရှိနေတဲ့နေရာနဲ့ရခိုင်ကိုထိန်းထားနိုင်တဲ့အခြေအနေဖြစ်တဲ့အတွက်ကျွန်တော်တို့ဒီရခိုင်ပြည်မှာကျွန်တော်တို့စီးအပြင်းထန်ဖြစ်လာကြအကြောင်းနေပါတယ်ကျွန်တော်သုံးသပ်ပါတယ်လက်ရှိမှာစစ်ကောင်စီဟာမြောက်ဦးမျိုးတွေကိုစစ်ရင်ရင်တူနဲ့ရိခလက်နက်ဖြစ်တင်းတာတွေကိုခက်စိတ်စိတ်ပြုလုပ်တာတွေရှိလာနေပါတယ်။အခု operation 2020ခုစစ်စင်ရေးရခိုင်ကိုစတင်ကူးဆက်လာတာဟာရခိုင်ဒေသအတွင်းကရန်သူစစ်ကောင်စီရဲ့စစ်ကြောင်းတွေပုံမလှူရှားသွားလာနေတာတွေရေလန်းကြောင်းကိုအဓိကအသုံးပြုပြီးစစ်ရေးလှူရှားနေတာတွေကိုတိတာထင်ရှားအောင်ပြုလုပ်နေတဲ့ရန်သူရဲ့စစ်ရေးကျွတ်တဲ့ပြင်ဆင်နေမှုကြီးပင်ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တဖက်မှာလည်းမိမိတို့အယတားပြည်သူတွေနှင်းစင်သွားလာရနေရာတွေမှာစစ်ဆေးမှုတွေကိုပုံမတင်းတင်းကြပ်ကြပ်ပြုလုပ်လာနေခြင်းကြောင့်ဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။အခုလိုနှစ်ဖက်နားလည်မှုနဲ့အပစ်ခတ်ရနာထားချိန်မှာစစ်ကောင်စီဘက်ကတိုက်ပွဲအတွက်စိန်ခေါ်မှုမျိုးဖြစ်စေတဲ့လုံရက်မျိုးကိုမလုပ်သင့်ဘူးလို့ဘူးတိတော်မျိုးနဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်းရွှေကနရင်းစရာကိုပြောပါတယ်။အရင်ကတော့ပြင်းပြထန်တဲ့တိုက်ပွဲတွေလည်းဖြစ်ဖြစ်တယ်ဆိုတော့အဲဒီကြားထင်းမှာနိုင်ငံတကာဘက်ကရောဒီဘက်ကရောအတိုင်းတာတစ်ခုချင်းသဘောတူညီမှုတွေရတဲ့အတွက်ကြောင့်တိုက်ပွဲတွေရဆိုင်သွားတယ်ဆိုတော့အဲ့ဒီပုံမှာအခုချင်းရင်းချင်းမှုတွေရနေတဲ့အနေထားပါဆိုတော့ဒီလိုအနေထားမှာဘုန်းကပြောသလိုကျွန်တော်ဒီဆိုင်ရာတူရှိတာတို့အရေးဘက်ကလူတွေကိုဖမ်းတာဆီးတာတို့စိုက်ဆီးမြင်းမြန်းတာတို့အဲ့လိုမျိုးတွေလုံးလာတယ်ဆိုတော့ဒါကတိုက်ပွဲဖြစ်ဖို့အတွက်တိုက်ပွဲဖြစ်ဖို့အတွက်စိန်ခေါ်မှုတွေဖြစ်တယ်ဆိုတော့ဒီလိုအနေအထားဒီမှာတကယ်စေတနာရှိတယ်ဆိုလို့ရှိရင်ဒီလိုမလောက်ခြင်းမှုပေါ့နော်ဆိုတော့ဒီလိုမလောက်ခြင်းတဲ့အနေအထားတွေကိုလောက်လာတယ်ဆိုတော့ဒါကတိုက်ပွဲဖြစ်ဖို့အတွက်အစာပြုတယ်လို့သူတို့ဘက်ကစတင်တယ်လို့မြင်တယ်ပေါ့မြင်ပါတယ်ခင်ဗျဒေသခံရခိုင်အရက်ဖက်လူမှုအဖွဲ့အစည်းတွေကတက်ကြွလှုပ်ရှားနေသူတွေနဲ့အရက်ဖက်အဖွဲ့အစည်းတွေရဲ့ခီးသွားလာမှုဆိုင်ရာအချက်လက်တွေကိုပုံမတင်ကြက်စွာစစ်ဆေးလာနေပြီးအရက်ဖက်လူမှုအဖွဲ့အစည်းတွေအခြေဆိုင်ရာယုံတွေနဲ့ရခိုင်အခြေစိုက်မီဒီယာတွေကိုလည်းဝင်ရောက်ဖမ်းဆီးမှုစစ်ဆေးမှုတွေကိုစစ်ကောင်စီကဇတိုက်ပြုလုပ်နေပါတယ်။အခုလိုလုပ်နေတာဟာရန်သူကဒေသခံမီဒီယာတွေအနေနဲ့သတင်းမှန်တွေမရေးသားနိုင်အောင်စနစ်တကျအကွက်ချစီစဉ်လှုံ့ဆော်နေခြင်းလည်းဖြစ်ပါတယ်။ရခိုင်ဒေသအတွင်းကမြို့နယ်အချို့မှာရန်သူစစ်ကောင်စီရဲ့အခြေစိုက်တက်စကန်တွေကလက်နက်စမ်းသပ်6လက်ပစ်ခတ်မှုတွေကိုလာစင်နေပါဇတိုက်လှုံ့ဆော်လာနေတာကိုလည်းရခိုင်ဒေသ2029စစ်စင်ရေးရဲ့အစပြင်ပြောလို့ရတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ထုတ်ပြန်ချက်ကဆိုပါရယ်ဒါအပြင်ချင်းပြည်နယ်ပလတ်ဝဘက်ကလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဆက်လေတွေနဲ့မကြာခဏတွာလာလှုပ်ရှားနေတယ်လို့သိရှိရပါရယ်ရှင်